အားလုံးပဲမင်္ဂလာပါခင်ဗျာ PK Entertainment ကနေမိတ်ဆွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော် channel လေးရငွေကြေးဆိုင်ဘူတူတာတွေစီဝိုင်းဆိုင်ဘူတူတာတွေ motivation content ဆိုင်အကြောင်းအရာတွေကိုမျှဝေတဆက်ပေးနေတဲ့ channel လေးပဲဖြစ်ပါတယ်ခင်ဗျာအဲ့တော့တိုးတက်ခြင်းနဲ့မိတ်ဆွေကြီးပွားချမ်းသာခြင်းနဲ့မိတ်ဆွေအောင်မြင်တဲ့မိတ်ဆွေတွေကသူများကိုအားကိုးလို့မရပါဘူးကိုယ့်အကူကိုယ်မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့သူများနှာခေါင်းပေါက်နဲ့အသက်ရှူလို့မရပါဘူးကိုကိုယ်တိုင်ပေါ့နော်ကိုချရောက်ပေါ့ကိုရက်တည်ပြီးကိုယ့်အကူကိုယ်မှဖြစ်ပါတယ်ဟာကိုယ့်ရဲ့လုပ်ငန်းကြီးကိုယ့်ရဲ့ဘဝကြီးကိုယ့်ရဲ့ချင်းကြီးကဟိုလူရှိမှဖြစ်မှာလို့ဒီလူရှိမှဖြစ်မှာလို့ဟိုတယောက်ရှိမှဖြစ်မှာလို့ဒီတယောက်ရှိမှဖြစ်မှာလို့အဲ့လိုမျိုးတွေဖြစ်လို့မရပါဘူးအဲ့လိုမျိုးတွေသူများကိုအားကိုးလိုက်တဲ့နဲ့ကျွန်တော်တို့ဘဝကြီးကသူများကိုမိခိုးပြီးတော့သူများနှာခေါင်းပေါက်နဲ့အသက်ရှင်ရတယ်လို့ဖြစ်နေပါပါလွတ်လပ်မှုတွေမရှိတော့ဘူးတကယ်လို့လားအဲ့လူလားတစုံတယောက်တွေအဲ့ဒီလူတစုံတယောက်တွေဒါမရှိတော့ရင်ကျွန်တော်တို့ဘဝလေးပြိုလဲသွားနေပါတယ်ဟိုးရင်ခစ်တယ်တော့ဆိုလို့ရှိရင်လဖေးဆိုင်တွေမှာအဖျော်စရာကိုတည်တံ့ထားပါတယ်အဲ့အဖျော်စရာမရှိတာနဲ့အဲ့ဒီဆိုင်ကကမောက်ကမတွေဖြစ်ကုန်တယ်ဒုက္ခတွေများကုန်တယ်ပေါ့နော်နောက်လူလည်းချက်ချင်းအဲ့လိုမျိုးဖျော်ခိုင်းဖို့ရတင်ခိုင်းဖို့ရချက်ချင်းနဲ့မလွယ်ကူဘူးဖြစ်နေအခုနောက်ပိုင်းမှာတော့အဲ့လိုမဟုတ်တော့ပါဘူးအဖျော်စရာကိုလည်းဖျော်တတ်တယ်ဇပွဲတို့လည်းဖျော်တတ်တယ်ဘသူမှုစုဖျော်တတ်တယ်အရင်ရောက်နေပြီးသားလူပဲဖျော်ခိုင်းတယ်နောက်လူတော့ဖျော်လည်းဖျော်တတ်တယ်ဇပွဲလည်းထုတ်ခိုင်းတယ်အဲ့လိုပေါ့ဗျာပိုင်ရှင်တွေကတူးတယောက်တည်းကိုလုံးဝအာကိုမိခွန်းစံမလို့တော့အဖျော်စရာထွက်သွားတယ်ချောင်းမောင်ဖြူမရှိမောင်နေရှိတယ်နောက်သူ့ပြီးမှဖျော်မလို့တွေအများကြီးပဲဇပွဲတို့တော့ဖျော်တော့ဖျော်တတ်အောင်တင်ပြထားဆိုအားလုံးကိုတန်းနုပဲပေါ့နော်အဲ့လိုမျိုးကျွန်တော်တို့တွေလှုပ်ထားမယ်တူတယောက်ရှိမှတို့ခလူရှိမှဒီလူရှိမှလို့မဖြစ်ပါစေနဲ့အဲ့တော့မိတ်ဆွေတို့ဘောတွေမှာနဲ့အဲ့လိုပဲဟာဟိုကောင်လေးရှိမှဟိုကောင်မလေးရှိမှစသဖြင့်အဲ့လိုမျိုးတွေမဖြစ်စေနဲ့ကိုဘောကကိုပဲဘသူရှိရှိမရှိရှိနောက်ဆုံးကိုရှိနေဖို့အရေးကြီးတယ်အဲ့စကားကိုပဲကျွန်တော်လက်ကင်ထားပါတယ်မိတ်ဆွေတို့လည်းအဲ့ဒါပဲလက်ကင်ထားပါအဲ့တော့ဘသူကောင်းကောင်းမကောင်းကောင်းကိုကောင်းဖို့အရေးကြီးတယ်ဘသူရှိရှိမရှိရှိအဓိကကိုရှိနေဖို့အရေးကြီးတယ်ဘသူဒီတရားပြက်ပြက်ကိုမပြက်ဖို့အရေးကြီးတယ်ကိုကိုနိုင်တာကိုကိုကိုသာအားကိုးရကိုကိုကိုသာယုံကြည်ရဖြစ်ရမှာပဲအဲ့တော့တစုံတယောက်ပေါ်မိခုနေစာမလိုဘူးတစုံတယောက်ပေါ်အားကိုးနေစာမလိုပါဘူးကဲအောင်မြင်ခြင်းနဲ့မိတ်ဆွေတွေကြည်ပွားချမ်းသာခြင်းနဲ့မိတ်ဆွေတွေဟာတူတယောက်ပေါ်မိခုနေတာမျိုးတွေတူတယောက်ပေါ်အားကိုးနေတာမျိုးတွေလုံးဝမလုပ်ပါနဲ့ကိုချရောက်ပေါ်ကိုရက်တီအောင်လုပ်မယ်သူလည်းသူချရောက်ပေါ်သူရက်တီနောင်ကြိုးစားပြီးခိုင်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဘဝတွေဟာတူတဲ့အောင်မြင်မှာဖြစ်ပါတယ်ရည်ရှိမှာတယ်အောင်မြင်နိုင်ပါတယ်အောင်မြင်မှုတွေလည်းခိုင်မြဲနိုင်ပါတယ်မဟုတ်ရင်သူတို့ဘာကိုအားကိုးနေရလို့ရှိရင်ကျွန်တော်တို့ကအဲ့ဒီလိုမရှိတာနဲ့ကျွန်တော်ဘဝပျော်လည်ပြီးအောင်မြင်မှုတွေကြာရှုံးသွားနိုင်ပါတယ်ကဲကြည့်ရှုနားစင်ပေးတဲ့မိတ်ဆွေအားလုံးတို့ပဲကျေးဇူးတင်ပါတယ်မိတ်ဆွေအားလုံးလည်းကိုကိုအားကိုးနိုင်ပါစေသူများကိုအားကိုးစရာမလိုတဲ့လူဖြစ်ပါစေဗျာ